ที่น้ำมันที่เชนีนะฮะนี่ที่เกษากาโรดาวะตนิกาการละบีนักเอาเนสเลตนิกาการละบาลุงกาอันนี้เป็นตีดงยามาเชตตุนิตีกาโรเราดูดูจากการมาลุยามาเชตนะทุเรศเนาะดูจากว่าตนิกเรามาเสียอาลุเซลามาโมลุเนาะตนิกลามะเอเดชิมาเราดูมีตีมาลุงกายาบิอาโรซึ่งจะทำได้ยาบิอาโรดูดีอธิบดีตาบิชิมาเชโรสัตย์มาจียามาเชตก็จำมาเนาะลามะดูจากมาကျွန်တော်တို့မဖြစ်မနေเนาะကျွန်တော်တို့2021ဆက်လို့ရမှာဖြစ်တယ်ဒီမင်းမင်းကြီးလောက်တဲ့အခါမှာအကုန်လုံးအားလုံးပေါ့เนาะလာပြကြပါလို့เนาะဖိတ်ခေါ်ပါတယ်ပြီးရင်80 meeting เนาะ80 meeting လောက်တဲ့အခါမှာလေเนาะတယောက်မကြမ်းလာပြကြပါပြီးကိုလားကိုဟာမတင်ချင်းတဲ့အတိပဲရှိနေเนาะလာခေါ်ပြကြပါเนาะအဲ့ဒါအရေးကြီးတယ်ပါပြည်လို့ဆက်တဲ့ကျွန်တော်တို့မင်းကြီးလောက်ပြအရာကဒီ2021ဆက်လို့ကျွန်တော်ဘယ်လိုသွားမလဲကဲဘလို့လို့ဒီကောင်းမလဲဒါကအရင်ကြီးတယ်ကျွန်တော်တို့လုံနေနေနဲ့ကျွန်တော်တို့ပြောလို့မရဘူးဆုံးဖြတ်လို့မရဘူးဒီမှာရှိတဲ့လူငယ်တွေအားလုံးကျွန်တော်တို့အပါဝင်ပြီးမှကျွန်တော်တို့ဆုံးဖြတ်မယ်တိုင်ပင်မယ်ဆွေးနွေးမယ်เนาะဒါကြောင့်မလို့ဒီကျွန်တော်တို့ဒီလာမယ့်ပတ်မှာကျွန်တော်တို့ဘေးနေမှာပညာမလို့ဒီကောင်းမယ်ဒါတစ်ချက်တော့အရင်ကြီးတယ်เนาะဒီတော့ဘေးနေမလို့ဒီကောင်းမယ်လာမယ့်ပတ်ပေါ်တော့ဒီအားလေးကိုအလုံးလုံးနဲ့ပြောလို့လားကိုယ်တို့ကြပါဘုရားဒါပါတော့ဒီကောင်ကတော့အပြင်ကျမတို့တော့ကောင်းတယ်ဆက်တော့ဟိုတော့ update